ဒီပျောက်သောသားလို့ပြောတဲ့အခါမှာကျွန်တော်အမြဲတမ်းတားငယ်အကြောင်းကိုပဲကျွန်တော်တို့အမြဲတမ်းပြောလို့ရှိတယ်တားငယ်အကြောင်းနဲ့ပတ်သက်ပြီးတော့ဘုရားသခင်ချင်းမြတ်တာကိုကျွန်တော်တို့အမြဲတမ်းပြောလို့ကျွန်တော်တို့ဟောလို့ရှိကြတယ်နော်ဒါနဲ့ဒီနေ့ကျွန်တော်ယူဆောင်လာတဲ့အရာကပျောက်သောသားလို့ပြောတဲ့အခါမှာတားငယ်တယောက်ကိုပဲပြောတာမဟုတ်ဘဲနဲ့တားကြီးကိုလည်းပြောနေတယ်ဆိုတာကိုကျွန်တော်တို့ဒီလောကဘက်တော်စင်ကျင်နှလုံးသွင်းတဲ့အခါမှာပြန်လည်ပြီးတော့တွေ့မြင်ရတယ်။ဘာဖြစ်လို့တားကြီးကပျောက်သောသားဖြစ်နေတာလဲ။တားကြီးကအဖေနဲ့နေလျက်နဲ့သူ့ရဲ့အတ္တမှာပျောက်သောသားကဲ့သို့ဖြစ်နေတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ကျွန်တော်ခေါင်းစဉ်အနေနဲ့ကျွန်တော်ဗာပြောထားလဲဆိုလို့ရှိရင်အဖဖယားကိုတိတော်သူမဟုတ်ပဲအဖဖယားနဲ့ယင်းဤကျွမ်းဝင်တော်သူဖြစ်ဖို့ရည်ကြည်တယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တယ်။တားကြီးကသူ့ရဲ့ဖခင်စီမှာကျွန်တော်ခေါင်းစဉ်တစ်ချက်ပြန်ဖတ်ချင်တယ်။အဖဖယားကိုတိယုံညတာတိတော်သူမဟုတ်ပဲအဖဖယားကိုအဖဖယားနဲ့ယင်းဤကျွမ်းဝင်တော်သူဖြစ်ဖို့လိုတယ်။အာမင်။အဖဖယားကိုတိယုံညတာတိတော်သူမဟုတ်ပဲအဖဖယားကိုအဖဖယားနဲ့ယင်းဤကျွမ်းဝင်တော်သူဖြစ်ဖို့ဒီမှာဒါမှရည်ကြည်တယ်။ဒီတားကြီးဟာဆိုလို့ရှိရင်သူ့အဖေနဲ့အတူရှိနေပေမဲ့သူ့အဖေနဲ့ယင်းဤကျွမ်းဝင်ခြင်းမရှိတဲ့အခါမှာပျောက်သောသားကဲ့သို့ပဲဖြစ်နေတယ်။ဒီကျွမ်းဝင်ခြင်းကအင်မတန်မှအရေးကြီးတယ်။ယင်းဤကျွမ်းဝင်ခြင်းကအင်မတန်မှအရေးကြီးတယ်။ကျွန်တော်တို့ယုံကြည်သူတွေအသက်တာမှာလည်းကယ်တင်ခြင်းရသွားပြီးပေမဲ့ကျွန်တော်တို့အသက်တာမှာအဖဖယားယေရှုခရစ်တော်ဘုရားငါ့ကိုကယ်တင်တော်ရှင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့သိတယ်။ဒါပေမဲ့ထိုကယ်တင်ရှင်နဲ့ကျွန်တော်တို့ယင်းဤကျွမ်းဝင်ခြင်းမရှိတဲ့အခါမှာတားကြီးမှာဖြစ်တဲ့အဖြစ်အပျက်တွေသုံးချက်ကျွန်တော်ပေါ်ပြချင်တယ်။အဲ့ဒါလိုပဲကျွန်တော်တို့ယုံကြည်သူတွေမှာဒီအဖြစ်အပျက်တွေတွေ့နေရတယ်ရှိနေတယ်ဆိုတာကိုကျွန်တော်တို့ဒီနေ့မိမောင်းထုတ်ပြချင်တယ်။ပထမဆုံးနဲ့တားကြီးကသူ့အဖေနဲ့အတူရှိနေပေမဲ့သူ့အဖေကိုသူသိပေမဲ့သူ့အဖေနဲ့ယင်းဤကျွမ်းဝင်ခြင်းမရှိတဲ့အခါမှာသူ့ရဲ့အထဲမှာဘာအရင်ဆုံးဖြစ်လာလဲဆိုလို့ရှိရင်နာခံခြင်းမဟုတ်ပဲအတိအမှတ်ပြုခြင်းကိုတောင်းတသောစိတ်နှလုံးသူ့ထဲမှာရှိလာတယ်။နာခံခြင်းမဟုတ်ပဲနဲ့အတိအမှတ်ပြုခြင်းကိုတောင်းတတဲ့စိတ်နှလုံးသူ့အထဲမှာကြီးထွားလာတယ်။ဒီလိုကျွန်တော်တို့ယုံကြည်သူတွေမှာလည်းကျွန်တော်တို့ဖယားကိုသိတော့သိတယ်ဒါပေမဲ့ဖယားနဲ့ယဉ်ဤကျွမ်းဝင်ခြင်းမရှိတဲ့အခါမှာဖယားနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့ကနာခံခြင်းနဲ့သွားတာမဟုတ်ဘဲနဲ့ဖယားသခင်ရဲ့အတိအမှတ်ပြုခြင်းဖယားသခင်ရဲ့ဘယ်လိုပြောမလဲဒီအတိအမှတ်ပြုခြင်းကိုတောင်းတတဲ့စိတ်နှလုံးကကျွန်တော်တို့ယုံကြည်သူတွေထဲမှာကြီးထွားလာတဲ့ဒါကိုကျွန်တော်တို့ဘယ်လိုတွေ့ရလဲဆိုလို့ရှိရင်အခန်းကြီး15အခန်းကြီး20ခုကိုကျွန်တော်တို့ချက်ဖတ်ကြည့်တဲ့အခါမှာငယ်သားကတင်းဤညီဒီရောက်လာပါပြီဘေးနဲ့ကင်းလို့ရရှိပြီကိုအပတွေ့တော့ကြောင့်စူအောင်ကျွေးသောနွားကလေးကိုတတ်ပါပြီလို့ပြောဆိုပြီးအဲ့ဒီအချိန်မှာတားကြီးရဲ့နှလုံးသားထဲမှာဘာစိတ်ဝင်လာလဲဆိုလို့ရှိရင်တားအကြီးဒီအမျက်ထွက်၍အိမ်တို့မဝင်ဘဲနေ၏အမျက်ထွက်တယ်ပြောရမယ်ဆိုလို့ရှိရင်သူ့ရဲ့ညီအရင်စစ်ကြီးသူ့ရဲ့လုံးဝတွင်းတော်ဆက်တဲ့သူ့ရဲ့ညီအရင်တယောက်လုံးပြောင်းတဲ့နေရာကနေလုံးဝလင်းလွင့်ပြီးတော့ပြန်လာတဲ့အကြောင်းအရာကနေအကြောင်းအရာကတကယ်တော့ညီအကိုချင်းမှန်တယ်ဆိုလို့ရှိရင်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အကိုကြီးပီတာတယ်ဆိုလို့ရှိရင်အတူတူဖေးနဲ့ဝမ်းမြောက်ပေးရမယ်အရာကြီးဘူးသူ့အကိုကြီးကဒီတားကြီးကအလုံးအမျက်ထွက်တယ်ဒီအမျက်ထွက်တယ်ဆိုတဲ့စကားလုံးကိုသူ့ရဲ့ဂရိဘာသာစကားမှာဘာပြောတာလဲဘယ်လိုအတိတ်ပဲရှိလဲဆိုလို့ရှိရင်ဒေါသတွေစုဆောင်းထားတဲ့ဒေါသတွေကတစ်ချိန်တည်းမှာဝုန်းခနဲ့ထွက်သွားတယ်ဆိုတဲ့အတိတ်ပဲရှိတယ်ဆိုပြီးတော့ကျမ်းချက်ပုဂ္ဂိုလ်တွေကပြောပြထားတယ်ဒီအောင်ကြည့်တဲ့အခါမှာတားကြီးကသူ့အဖေနဲ့ရှိတော့ရှိနေပေမဲ့သူ့အဖေကိုတီးတော့တီးနေပေမဲ့သူ့အဖေနဲ့ယဉ်ဤကျွမ်းဝင်ခြင်းမရှိတဲ့အခါမှာသူ့အဖေရဲ့နှလုံးသားကိုသူ့အထဲမှာမရှိနိုင်ဘူး။ဒါကြောင့်
ဘာစိတ်ဝင်လာလဲဆိုလို့ရှိရင်ဒီအတိမတ်ပြုချင်တဲ့သူ့အဖေရဲ့အတိမတ်ပြုခြင်းကိုမခံရတဲ့အခါမှာသူ့ရဲ့လှုပ်ဆောင်ခြင်းတွေအပေါ်မှာသူ့ဖေကအတိမတ်မပြုဘဲနဲ့ဒီဘာမှမဟုတ်တဲ့ဒီသူ့အဖေစီကနေအမွေတွေယူသွားတယ်နေချင်တယ်လို့နေတယ်သွားချင်တယ်လို့သွားတယ်အချိန်တန်မှပြန်လာပြီးတော့အိမ်ကိုဝင်လာတဲ့သူ့ညီရင်းခောက်အတွက်သူကမပြောနိုင်မင်းနဲ့ဒေါသစိတ်တိုးသွားတယ်ဒီຢာကဘာဘယ်ကနေစလာလဲသူ့အဖေရဲ့အတိမတ်ပြုခြင်းကိုမခံစားရဘူးလို့သူထင်တဲ့အကြောင်းဖြစ်တယ်ကျွန်တော်တို့ယုံကြည်သူတွေထဲမှာလည်းပဲအတင်းတော်ထဲမှာကျွန်တော်လှုပ်ဆောင်တယ်ကျွန်တော်လှုပ်တယ်ပါဝင်တယ်စက်ကပ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းစက်ကပ်ခြင်းတွေကအစတော့ကတော့နာခံခြင်းနဲ့ဖျားကိုချစ်တဲ့စိတ်နဲ့လှုပ်ဆောင်ပေမဲ့အချိန်တန်ကြာလာတဲ့အခါမှာကျွန်တော်တို့ဖျားနဲ့တိတော့တိနေပြီးတော့ဖျားနဲ့မိတ္တဟာရယဉ်ဤကျွမ်းဝင်ခြင်းမရှိတော့တဲ့အခါမှာဖျားနဲ့တဖြည်းဖြည်းဝေးကွာသွားတဲ့အခါမှာကျွန်တော်အထဲမှာပါဝင်လာလဲဆိုတော့ငါ့ကိုအတင်းတော်ကအတိမပြုပေးဘူးအတင်းအုပ်ဆရာကအတိမပြုပေးဘူးငါ့ကိုဖျားကဒီအရင်ငါလုံနေတာကိုမမြင်တော့ဘူးလားဆိုပြီးတော့အတင်းအမပြုခံခြင်းနဲ့နှလုံးသားတွေကြီးထွားလာပြီးတော့ဘာဖြစ်လာလဲဆိုလို့ရှိရင်တခုခုဆိုလို့ရှိရင်အမျက်တော်တာဖြစ်တတ်လာတယ်အတင်းတော်ထဲမှာကိုယ့်ရဲ့စကားကိုနားမထောင်ဘူးဆိုလို့ရှိရင်ကိုယ့်ရဲ့အလိုတိုင်းမကြတော့ဘူးဆိုလို့ရှိရင်ဒေါသကရှေ့ရောက်လာတယ်ကျွန်တော်ဒီသားကြီးရဲ့တက်တာထဲမှာသူကဖျားနဲ့တော့သူ့ရဲ့အဖခင်နဲ့တော့ရှိနေပြီမဲ့သူ့ရဲ့ဖခင်နဲ့ယဉ်ဤကျွမ်းဝင်ခြင်းမရှိတဲ့အခါမှာသူ့ရဲ့ဖခင်စီမှာရှိတဲ့နှလုံးသားကသူ့ထဲမှာမရောက်လာဘူး။ဒါကြောင့်မို့သူကနေပြီးတော့သူ့ရဲ့ရောက်လာတာမပြောနိုင်ဘဲနဲ့သူ့အဖေကငါ့ကိုပြီးမှမပြောဘူးဆိုတော့စိတ်ဆိုးပြီးတော့ဒေါသထွက်တယ်ဆိုပြီးတော့ကျမ်းစာထဲမှာပြောထားတယ်။ကျွန်တော်တို့တစ်ခါတည်းမှာကျွန်တော်လူလောကမှာလည်းကျွန်တော်ကြည့်တဲ့အခါမှာကျွန်တော်အနည်းဆက်ဆုံးဥပမာပြောရမယ်ဆိုလို့ရှိရင်ကျွန်တော်တထေးသားတယောက်နဲ့အလုတ်လုပ်တဲ့အလုတ်သမားတယောက်ရဲ့လှုပ်ဆောင်နေတဲ့လှုပ်ဆောင်နေတဲ့စိတ်သဘောတွေသဘောထားကလုံးဝမတူဘူးဖြစ်တယ်ကျွန်တော်အလုတ်သမားတယောက်ကဒီအလုတ်ကနေလစာညညာရလို့လုပ်နေတာဖြစ်တယ်သူကအကျိုးရှိနေလို့လုပ်တာဖြစ်တယ်ဒါပေမဲ့အလုတ်သမားတယောက်အလုတ်တထေးသားတယောက်ရဲ့ဒီတထေးသားတယောက်ကဒီအလုတ်ကိုလုပ်နေတဲ့အရည်ရွယ်ချက်ကဒီအလုတ်သား၍ကောင်းစားဖို့ဒီအလုတ်သား၍ကျယ်ပြန့်သွားဖို့ဒီအလုတ်သား၍ကောင်းနိုင်ဖို့အတွက်သူကလှုပ်ဆောင်နေတာဖြစ်တယ်ဒါပေမဲ့အလုတ်သမားရဲ့စိတ်ဓာတ်ကတော့ငါလစာရတယ်လို့လုပ်တာဖြစ်တယ်ငါ့ကိုတထေးကလစာကောင်းလို့မပြေးနိုင်ငါဒီအလုတ်မလုပ်တော့ဘူးအလုတ်ထွက်ပြလိုက်မယ်စသဖြင့်ကျွန်တော်တို့အလုတ်သမားရဲ့စိတ်ဓာတ်နဲ့တထေးသားရဲ့စိတ်ဓာတ်ကကွာခြားတာကျွန်တော်တွေ့ရတယ်ဒီလိုကျွန်တော်တို့ယုံကြည်သူတွေထဲမှာလည်းဖခင်ရဲ့သားသမီးဖြစ်နေလေရဲ့နဲ့ကျွန်တော်တို့ကကြုံစိတ်ဓာတ်နဲ့ကျွန်တော်တို့အသင်းတော်မှာပါဝင်စက္ကပ်မိတဲ့အချိန်ရှိတတ်တယ်ဒါမှမဟုတ်အရေးကြီးတယ်တားကြီးကသူ့ဖေကလေသူကအမွေစားဝင်ကဖြစ်နေပေမဲ့တားကြီးကသူ့အဖေစီကနေအတိမပြုတ်ချင်တဲ့အရာကိုအတိမပြုတ်ချင်တာကိုပဲလိုချင်နေတာဒါပေမဲ့ဖြစ်ချင်တော့သူ့အဖေကသူ့အတိမပြုတ်ပြီးသားဖြစ်နေတယ်အာမင်အသင်းတော်ထဲမှာကျွန်တော်တို့လှုပ်ဆောင်နေတဲ့အရာတစ်ခုစီတိုင်းကိုဖခင်ကအတိမပြုတ်ပြီးသားဖြစ်တယ်ဟာလေလုယာအာမင်ဖခင်ကကျွန်တော်တို့ကအကုန်မြင်နေတယ်အကုန်ကြည့်နေတယ်အကုန်သိနေတယ်ဒါပေမဲ့ကျွန်တော်တို့ကတစ်ခါတည်းမှာအာနာရယူခြင်းတယ်တခါတည်းမှာအထက်စီးကနေနေခြင်းတယ်တခါတည်းမှာလူတွေရဲ့အတိမတ်ပြုခြင်းကိုခံခြင်းတယ်ဒီရကဘယ်ကနေစဖြစ်တာလဲဆိုဖယားနဲ့ယဉ်ညီကျွမ်းဝင်ခြင်းမရှိခြင်းကြောင့်ဖြစ်လာတဲ့အကျိုးဆက်ဖြစ်တယ်အာမင်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်မနာလိုတုံလို့သူစိတ်ရှိခြင်းကျွန်တော်တို့တက်တာမှာကျွန်တော်တို့လူတွေကလေအရင်ဝင်လာလို့တက်တယ်ကျွန်တော်တို့လူတွေကတရားဝင်တဲ့အရင်ခိုင်းတိုင်းပြီးတော့နိုင်ရှင်တက်တဲ့သဘောတဘာဝရှိတယ်ဒီအရာကိုဒီတားကြီးရဲ့တက်တာမှာလည်းကျွန်တော်တွေ့ရတယ်
ဒါကြီးကသူ့အဖေနဲ့သူနေနေတယ်သူ့အဖေရဲ့အလုပ်တွေကိုသူလှုပ်ဆောင်နေတယ်သူ့အဖေရဲ့အရာတွေကိုသူထမ်းနေပေမဲ့သူ့ရဲ့အသက်တာထဲမှာသူမသိလိုက်တဲ့သူလွတ်သွားတဲ့အရာကဘာလဲဆိုလို့ရှိရင်သူ့အဖေရဲ့ဥစ္စာတွေကသူ့ဥစ္စာဖြစ်တယ်ဆိုတာကိုသူမသိတော့ဒါကြောင့်အခန်းကြီး25 29 30ကိုကျွန်တော်ကြည့်တဲ့အခါမှာတားကြီးကလေကျွန်တော်ဒီကာလတာရှိဆိုတာအပိုင်အစင်ကိုခံပါ၏အပိုင်အလိုတခါမှမလုံကျူးပါသို့တော်လည်းကျွန်တော်ဒီအဆွေတို့နဲ့အတူပျော်မွေ့ခြင်းကိုပြုစေခြင်းကအဘသည်စိတ်ကလေးတကောင်ကိုညမပေးတိကျစာမိမတို့နဲ့ပေါင်းဖော်၍မိမိဥစ္စာကိုဖြုံးသောဤသားငယ်ရောက်လာသောအခါမှာအဘသည်စူအောင်ကျွေးသောနွားကလေးကိုတက်လေပြီးတကားဟုဆို၏တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တားကြီးကသူ့ရဲ့အသက်တာမှာသူ့ရဲ့ဖခင်အတွက်သူလှုပ်ဆောင်နေတဲ့အရာတွေသူသစ္စာရှိခြင်းတွေအတွက်သူ့ဖေကသူ့ကိုဘာတစ်ခုမှမလုပ်ပေးဘူးလို့သူကထင်နေတာဒီမှာချစ်တော်ညီကိုမောင်မတို့ကျွန်တော်တို့လေအသင်းတော်အတွက်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ယုံကြည်သူသားသမီးတွေအတွက်ကျွန်တော်အသင်းသူသင်းသားတွေအတွက်ကျွန်တော်တို့လှုပ်ဆောင်နေတဲ့အရာတွေကိုတခါပြန်မှာကျွန်တော်တို့ဘယ်လိုစိတ်ဝင်လာမိလဲဆိုလို့ရှိရင်အော်ငါဒီမှာပါဝင်ရတာအလကားပဲကွာငါဒီမှာပါဝင်ရတာအချင်းကြီးပဲကွာငါဒီမှာဒီလောက်ပေးဆက်နေတာကဘာချိုးမှလည်းမရှိပါလားဘာချိုးမှလည်းမမြင်ရပါလားအချင်းကြီးတက်ပါလားဆိုပြီးတော့ကျွန်တော်တို့ထင်မြင်ထင်အောင်မိတတ်တယ်ဒါပေမဲ့ကျွန်တော်ဒီမှာတတိပေးချင်တာကသူ့အဖေကသူ့ရဲ့သားကြီးလှုပ်တဲ့ညအားလုံးကိုအတိအနက်ပြုတ်ပေးပြီးသားဖြစ်တယ်ဟာလေလုယာဟာလေလုယာဒီမှာတင်တို့လှုပ်ဆောင်နေတဲ့အရာတွေတင်တို့ပါဝင်နေတဲ့အရာတွေတင်တို့စ조사ပြီးတော့လှုပ်ဆောင်တဲ့အရာတွေခိုးစီတိုင်းကိုဘသူကအတိအနက်ပြုတ်ပြီးသားလဲဆိုလို့ရှိရင်အဖဖရားကအတိအနက်ပြုတ်ပြီးသားဖြစ်တယ်ဒါကိုကျွန်တော်တို့ကတခါတည်းမှာလွတ်သွားကြတာဘာဖြစ်လို့လဲထိုဖရားနဲ့ယဉ်ကျေးကျွမ်းဝင်ခြင်းမရှိဘူးဖြစ်တယ်ဟာလေလုယာကျွန်တော်တို့ဖရားကိုသိနေတယ်ဖရားကိုကျွန်တော်တို့ကိုးကွယ်နေပေမဲ့ကျွန်တော်တို့ဖရားနဲ့ယဉ်ကျေးကျွမ်းဝင်ခြင်းမရှိတဲ့အခါမှာကျွန်တော်နှလုံးသားထဲမှာဘယ်အရာကတိုးဝင်လာလဲဘယ်အရာကကျွန်တော်တို့အုပ်ဆိုးလာလဲဆိုလို့ရှိရင်ဒေါသစိတ်တွေအုပ်ဆိုးလာတယ်မနာလိုတဲ့စိတ်တွေအုပ်ဆိုးလာတယ်ဘာကြောင့်လဲဘာကြောင့်လဲငါဒီလောက်လုပ်ဆောင်နေတာငါဒီလောက်ပေးဆက်နေတာငါဒီလောက်လုပ်နေတာဆိုပြီးတော့ငါဆိုတဲ့အရာကြီးကရှေ့တန်းရောက်လာဖြစ်တယ်တကယ်တော့ကျွန်တော်တို့ဖခင်အတွက်လှုပ်ဆောင်နေနိုင်တာကဂျေဇုတော်တက်ဖြစ်တယ်ဟာလေလုယာဖခင်အတွက်ပါဝင်နိုင်တာကလည်းဂျေဇုတော်တက်ဖြစ်တယ်ဟာလေလုယာကျွန်တော်တို့မှာကျမ်းမာခြင်းမရှိပါဘူးကျမ်းမာခြင်းမရှိကြပါလားကျွန်တော်ပါဝင်ခြင်းရင်တော့မပါဝင်ရမှာဘူးကျွန်တော်ကျမ်းမာခြင်းမရှိကြပါလားကျွန်တော်လှုပ်ဆောင်ခြင်းရင်တော့မလှုပ်ဆောင်ခွင့်မရတော့ဘူးကျမ်းမာနေလို့ဒါလှုပ်ဆောင်ခွင့်ရှိတာဖြစ်တယ်ဟာလေလုယာကျမ်းမာနေလို့ဒါလှုပ်ဆောင်နေတဲ့ကိုဖျားရှင်ပေးတာဖြစ်တယ်တားကြီးရဲ့အတ္တမှာကြည့်တဲ့အခါမှာတားကြီးကသူတားငယ်ငါညီလို့တော့သူလုံးဝမခေါ်ဘူးငါညီလို့မခေါ်အဖရဲ့တားတားကြီးကလည်းကျွန်တော်ဒီကလာတဲ့ကျွန်တော်အဖရဲ့ခါနာလို့ဆိုတိုးတော်လည်းကျွန်တော်ဒီအဆွေတို့ဘိုးကျွန်တော်ဒီအဆွေတို့တော်မိပါပြစ္ဆာမိမတို့နဲ့ပေါင်းဖော်ပြီးမျိုးစာဖြုံးတော့ဤတားငယ်ကျွန်တော်ညီလို့သူလုံးဝဤတားငယ်ကျွန်တော်ယုံတားကြီးရတယ်သူ့အဖေနဲ့ရှိနေလေနဲ့သူ့အဖေနဲ့စိတ်ချင်းကိုဝေးကွာနေတယ်ဆိုတာကိုကျွန်တော်တွေ့ရတာဖြစ်တယ်ခါကျမှကျွန်တော်တို့အသင်းတော်ထဲမှာရှိနေတယ်ဖခင်เจ้าထဲမှာရှိနေတယ်ဖခင်ရဲ့နှလုံးတော်နဲ့ကျွန်တော်တို့ဝေးနေတဲ့အချိန်ရှိတယ်ကျွန်တော်တို့ဖခင်အတွက်ကျွန်တော်တို့လှုပ်ဆောင်နေပါလေကျွန်တော်စ조사ပြီးလှုပ်ဆောင်နေပါဒါဖခင်ရဲ့နှလုံးတော်နဲ့ကျွန်တော်တို့ဝေးကွာနေတဲ့အချိန်ရှိတတ်တယ်ဘာကြောင့်လဲကျွန်တော်ဖခင်ကိုကောင်းသိဒါပေမဲ့ဖခင်နဲ့ယဉ်ကျေးကျွမ်းဝင်ခြင်းမရှိတဲ့အချိန်မှာဒီအရာတွေကကျွန်တော်တို့ကိုလမ်းမလာဖြစ်တယ်ဒါကြောင့်ဒီမှာတမ်းမှာကျွန်တော်တို့ဒီထား seriously လို့ကိုကြည့်ကြည့်ဖခင်ကိုကျွန်တော်တို့ယဉ်ကျေးကျွမ်းဝင်တတ်တော်တတ်တာကျွန်တော်တို့မှာယဉ်ကျေးတယ်ဒါကြောင့်ရှင်ပေါ
တိမောသေကိုဘာပြောလဲဆိုလို့ရှိရင်ဖျားဝင့်၌ရောင်ရဲသောစိတ်နဲ့ဖျားဝင့်၌မွေ့လျော်ခြင်းသည်ကြီးစွာသောအကျိုးစီးပွားမှန်ပေ၏ဟာလေလုယာရောင်ရဲသောစိတ်နဲ့ဖျားဝင့်၌မွေ့လျော်ခြင်းရောင်ရဲသောစိတ်နဲ့ဖျားဝင့်၌မွေ့လျော်ခြင်းသည်ကြီးစွာသောအကျိုးစီးပွားမှန်ပေ၏ဟာလေလုယာဒီအလုပ်ကတော့ကျွန်တော်ပြောပြတာ sorry မထိုးတာဟုတ်တာကျွန်တော်လုပ်ရတာဖြစ်တယ်တိမောသေဩဝါစာကျွန်တော်ဒုတိယဆောင်မှာကျွန်တော်တွေ့ရတာဖြစ်တယ်ကျွန်တော်တို့တက်တာမှာတစ်ခါတည်းရမှာဒီဖျားနဲ့ယင်းဒီကျွမ်းဝင်ခြင်းဖျားနဲ့မွေ့လျော်ခြင်းပျောက်ဆုံးလာတဲ့ခါမှာကျွန်တော်တို့တက်တာမှာမယောင်ရဲခြင်းတွေများလာကျွန်တော်တို့တက်တာမှာအလုံးမကြတာတွေများလာဘာဖြစ်လို့လဲငါဆိုတဲ့အရာကြီးကကြီးထွားလာတယ်ဖြစ်တယ်ကျွန်တော်တို့ဖျားနဲ့ယင်းဒီအကျွမ်းဝင်လေဘယ်အရာကကြီးထွားလာလဲဆိုရင်တလားငါဆိုတဲ့အရာကတဖြည်းဖြည်းတည်ဆုံးပြီးတော့လေကိုရောဆိုတဲ့အရာကြီးကကြီးထွားလာတာဖြစ်တယ်ဒါပေမဲ့ဖျားနဲ့ယင်းဒီကျွမ်းဝင်ခြင်းခန်းချောက်လာရင်လေဘယ်အရာကကြီးထွားလာလဲဆိုရင်ငါဆိုတဲ့အရာကြီးကြီးထွားလာတယ်ကိုရောဆိုတဲ့အရာကြီးကတဖြည်းဖြည်းတည်သွားတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဖျားကြောင့်ထဲမှာရှိနေတဲ့ရက်နဲ့ကျွန်တော်တယောက်နဲ့တယောက်ရန်ဖြစ်တာတွေတယောက်နဲ့တယောက်အညှိုးထားတာတွေတယောက်နဲ့တယောက်မနာလိုဝင်တူတာတွေတယောက်နဲ့တယောက်ကျွန်တော်တို့မခွင့်လွတ်နိုင်တာတွေကဘာဖြစ်လို့လဲကျွန်တော်တို့ဖျားနဲ့ရင်းနှီးတွန်းခြင်းပျောက်ဆုံးသွားဖြစ်တယ်ဒီတာကြီးရဲ့တက်တာမှာလဲသူ့ရဲ့ဖခင်နဲ့သူအတူတိုင်ထဲမှာရှိနေပေမဲ့သူရဲ့အဖခင်နဲ့သူဖခင်သူကောင်းကောင်းသိပေမဲ့ယင်းဒီကျွမ်းဝင်ခြင်းမရှိတဲ့အခါမှာသူစိတ်ထဲမှာဘာရှိလာလဲဆိုလို့ရှိရင်သူ့ရဲ့ညီအရင်းနဲ့ပတ်သက်ပြီးတော့ဒေါသစိတ်တွေရှိလာတယ်သူညီကိုရင်းသူ့ကိုညီရင်းပြန်လာတာကိုသူကဒေါသဖြစ်တယ်သူအဖေပွဲလို့ပြီးတဲ့ကြောင့်ဒေါသဖြစ်တယ်ဒါကြောင့်မကသေးဘူးသူ့ဖေကလှုပ်ပေးပါရဲ့လားငါတို့ကျတော့မလှုပ်ပေးပါလားဒီမစိုးအောင်ဒီငနာကောင်ဒီအတုံးမကြတဲ့ကောင်တော့ကြတော့သူ့ငါဖေကပွဲနေပါလေကျင်းပပြီးတော့စူဖြိုးတဲ့အကောင်ကိုတက်ပြီးတော့ပွဲကြီးတွေလှုပ်ပါလားဆိုပြီးတော့မနာလိုစိတ်တွေကကြီးထွားလာတယ်ချစ်တော်ဂျူမာတို့ကျွန်တော်တားကြီးရဲ့အသက်တာကလည်းသူ့အဖေနဲ့နင်းပေမဲ့ပျောက်တော့တာဖြစ်နေတယ်ဘယ်ရာကပျောက်တာဝိညာဉ်ရေးရပျောက်တော့တာဖြစ်နေတယ်ကျွန်တော်တို့ယုံကြည်သူတွေလည်းညောင်များစွာသောယုံကြည်သူတွေလည်းဖျားကြောင်းထဲမှာရောက်နေပေမဲ့ဖျားကိုကောင်းကောင်းသိနေပေမဲ့ဝိညာဉ်ရေးရမှာပျောက်တော့တာကဲ့သို့တာကြီးကဲ့သို့ကျွန်တော်တို့ဖြစ်ပြက်နေတာကျွန်တော်တို့ဒီနှုတ်ကပတ်တော်အဖြစ်တွေ့နေတာဖြစ်တယ်ကျွန်တော်ဥပမာလေးနဲ့ကျွန်တော်တို့ရှင်းပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဂျုံကြည်သူတွေကဘာနဲ့တူလဲဆိုလို့ရှိရင်ဒီပန်းမှာအတုနဲ့အစစ်ရှိတယ်ပန်းအတုနဲ့စစ်ပျောက်တော့တာကဘာနဲ့တူလဲဆိုရင်ပန်းအတုနဲ့ဘာဖြစ်လို့လဲပန်းအတုကိုကြည့်တဲ့အခါမှာအဝေးကနေကြည့်တဲ့အခါမှာကျွန်တော်တို့ဒီကဲပန်းအစစ်နဲ့တူတယ်ဟုတ်တယ်နော်ပန်းအစစ်လို့ပဲမြင်ရဟုတ်တယ်မလားဒါပေမဲ့တေချာကြည့်တဲ့အခါမှာအနံ့မရှိဘူးတေချာအနံ့လာရှိတဲ့အခါမှာအနံ့မရှိဘူးတေချာကန်ကြည့်တဲ့အခါမှာပန်းအစစ်ကဲ့သို့မဟုတ်ဘဲနဲ့မာနေအောင်လုပ်တွေ့ရတယ်ဒီလိုနဲ့ကျွန်တော်တို့ယုံကြည်သူတွေရဲ့တက်တာမှာလဲဖျားတဲ့ယင်းဒီကျွမ်းဝင်ခြင်းမရှိတဲ့အခါမှာကျွန်တော်တို့အသက်တာထဲမှာခရစ်တော်ရဲ့မွေးနေ့နဲ့မကြိုင်တော့ဘူးခရစ်တော်ထဲမှာရှိတဲ့သူစိတ်နဲ့သဘောထားတွေကနေရာမယူတော့ဘဲနဲ့ဇာတိသဘောတွေကနေရာယူလာပြီးတော့တိခနဲ့ဆိုရင်ကျွန်တော်တို့ဝဲမယ်ပြဲမယ်ပြက်မယ်ဆိုတာချင်းတိခနဲ့ဆိုရင်ကျွန်တော်တို့ဒေါသထွက်မယ်ဆိုတာချင်းဖြစ်သွားတယ်ဘာဖြစ်လို့လဲတခါတည်းမှာကျွန်တော်ပြင်နေဖြစ်တယ်ကျွန်တော်ကဆရာမို့လို့ကျွန်တော်ကဒီမှာဥဆောင်တဲ့သူဖြစ်လို့မဖြစ်ဘူးလို့ပြောလို့မရဘူးနော်ကျွန်တော်လည်းဖျားတဲ့ယင်းဒီကျွမ်းဝင်ခြင်းနဲတာဆိုလို့ရှိရင်ကျွန်တော်အသက်တာထဲမှာဇာတိတွေကြီးထွားလာတယ်အရန်ကြောက်စရာကောင်းတယ်ကျွန်တော်တို့ဇာတိသဘောတွေကြီးထွားလာတာကိုကျွန်တော်တို့ငြိမ်းဖို့အတွက်ဒါကြောင့်မို့ရှင်ပေါလုကဘာ
bao đun đuôi bị bỏ ra là số gì giá thì tập bao này win tập bao đun đuôi bị bỏ ra cả win đã trong cho nó mà khu này mà nó sẽ chỉ Billy Graham mà bây giờ là cho nó yên tập bao trả quên anh này quên phiếu nó cao xí đấyဒါနဲ့အဲ့ဒီဈေးထဲမှာအဲ့ခွေးနဲ့ခွေးပြူမွေးထားတယ်တခါကျတော့ဒီပိုင်ရှင်ကဒီခွေးနဲ့ခွေးပြူယူလာပြီးတော့လောင်းချင်းလောင်းတယ်ဘယ်ခွေးနိုင်မလဲလို့မင်းတို့ခံမှန်းကြတယ်ပြောတဲ့ခါမှာခွေးမဲအောင်နိုင်လိမ့်မယ်လို့သူများကခံမှန်းတဲ့ခါမှာโอเคနောက်လာမယ့်ပတ်ကြလို့ရှိရင်ငါတို့ဒီနှကောင်ကြိုက်ခိုင်းမယ်ဒီနှကောင်ဘယ်သူနိုင်လဲဆိုတော့ကြည့်ရအောင်ဆိုတော့ကြည့်တဲ့ခါမှာဒီလောင်းနဲ့ပိုင်ရှင်ကဒီခွေးပိုင်ရှင်အောင်ခွေးအမဲဘက်ကသူတို့လောင်းလာတဲ့ကြောင့်ခွေးအဖြူကိုရေးလဲအစာကောင်းတွေကျွေးတာခွေးအမဲကိုအစာကောင်းတွေမကျွေးဘူးအာဟာရရှိတဲ့အစာတွေမကျွေးဘူးခွေးဖြူရေးလဲအစာရဖြစ်တဲ့အစာတွေကျွေးတဲ့ခါမှာနောက်တစ်ပတ်လာတဲ့ခါမှာခွေးဖြူနဲ့ခွေးမဲကိုကြိုက်ခိုင်းတဲ့ခါမှာခွေးဖြူကနိုင်ပါလေရောဒါနဲ့ပြန်ပြောတယ်နောက်တစ်ခါကျလို့ရှိရင်ငါတို့ကြိုက်ခိုင်းမယ်ငါတို့ဒီနေ့ကိုဖိုက်တိုက်ခိုင်းမယ်ဘယ်သူနိုင်မလဲမင်းဒီနေ့ခွေးပြပပဆက်အတားစီးနဲ့နိုင်သွားတော့ခွေးပြပဲနိုင်မှာပေါ့ပြောတဲ့ခါမှာโอเคကောင်းပြီဆိုတော့အချိန်ခဏတာပြီးတော့အဲ့ဒီအချိန်တော့ဒီမှာခွေးအမဲကိုရေးလဲအာဟာရရှိတဲ့အစာတွေအစာကောင်းကြီးဝါဖြိုးနေအောင်ကျွေးတော့ခွေးအဖြူကိုတိတ်မကျွေးနိုင်တော့ခါလာတဲ့ခါမှာဒီလိုတော့ကြိုက်ခိုင်းတဲ့ခါမှာခွေးအမဲကနိုင်ပါလိမ့်ဒီရောက်ဘာဆိုတာလဲဆိုရှင်ကျွန်တော်တို့နေ့ရက်စင်တိုင်းမှာခွေးအဖြူလားခွေးအမဲလားဆိုတာခါလေကျွန်တော်ဘာစားသုံးနေလဲဘယ်အရာနဲ့ရင်းနှီးကျွမ်းဝင်နေလဲဆိုတဲ့အရာကနိုင်သွားမှာဖြစ်တယ်ဟာလေလုယာကျွန်တော်တို့ဖျားနဲ့နှုတ်ကပတ်တော်နဲ့ဝိညာဉ်အစာကိုများစားနေကျွန်တော်အထဲမှာဝိညာဉ်သဘောကကြီးထွားလာတယ်မှာဇာတိအရာတွေကိုကျွန်တော်တို့ကျွေးလေစားလေကျွန်တော်တို့အထဲမှာဘာကကြီးထွားလဲမဆိုရင်ဇာတိသဘောတွေပဲကြီးထွားလာမှာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့တက်တာမှာဖေယာကအရေးကြီးဆုံးလဲဆိုလို့ရှိရင်ဖေယာနဲ့အဖဖေယာနဲ့ယဉ်နေကျွမ်းဝင်ခြင်းများအင်မတန်မှအရေးကြီးတာဖြစ်တယ်။ဒါကြီးတဲ့တာမှာသူ့ဖေနဲ့ယဉ်နေကျွမ်းဝင်ခြင်းရှိတဲ့အခါမှာမနာလိုတူနေစေတူတွေကြီးထွားလာတယ်။နောက်ဆုံးတစ်ချက်ကဘာလဲဆိုလို့ရှိရင်အမွေခံဖြစ်ခြင်းကိုပဲမေ့လျော့ခြင်းအမွေခံဖြစ်ခြင်းကိုပဲမေ့လျော့တယ်သူ့သားကြီးကယူဒထုံးစံရဆိုလို့ရှိရင်သူ့သားကြီးဟာဆိုလို့ရှိရင်ဖခင်ရဲ့အမွေတွေအားလုံးရဲ့သုံးပုံနှစ်ပုံကိုပိုင်ဆိုင်မှုရှိတော့ဖြစ်တယ်ကျွန်တော်ယူဒလူမျိုးတွေကဖခင်ရဲ့အမွေတွေသားကြီးတယောက်ဆိုလို့ရှိရင် automatic သုံးပုံနှစ်ပုံကသားကြီးဥစ္စာပဲဒါပေမဲ့ဒီသားကြီးကသူ့အဖေနဲ့အတူရှိနေတယ်သူ့အဖေနဲ့အလုံးလုံးနေပါလေရဲ့နဲ့သူကဘာလို့တော့မေ့လျော့သွားလဲဆိုလို့ရှိရင်သူကအမွေခံဖြစ်တော့သူဆိုတာကိုမေ့လျော့သွားတယ်ကျွန်တော်ကျန်ဖတ်ရအောင်အဘကလည်းငါသားတင်းတင်းငါထံမှာအစင်နေ၏ငါဤဥစ္စာရှိသမျှသည်တင်းဤဥစ္စာဖြစ်၏ဟာလေလုယာဟာလေလုယာငါ၏ဥစ္စာရှိတဲ့တင်းဤဥစ္စာဖြစ်တယ်ဒါပေမဲ့ဒီသားကြီးကဒါကိုမေ့လျော့ပြီးတော့ဒီသားငယ်ပြန်လာလို့လုတ်ပေးတဲ့စူဖြိုးတဲ့အကောင်တကောင်အတွက်သူကဒေါသတွေထွက်ပြီးတော့မနာလိုတွေဖြစ်နေတယ်။ဘာကြောင့်လဲ။ဒီရှိသမျှဥစ္စာတွေသူ့အဖေပိုင်ဆိုင်ထားတဲ့ဥစ္စာတွေကသူ့ဥစ္စာဖြစ်တယ်ဆိုတာကိုသူမေ့လျော့သွားလို့ဖြစ်တယ်။ချစ်တော်ညီကောင်မောင်ပါတော့ကျွန်တော်ဖျားရှင်ရတယ်ကျွန်တော်တို့အလုံးစုံခရစ်တော်အဖြစ်ပေးပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်တို့မှာမရှိတဲ့အရာလေးကိုတည်တည်လေးတော့ကျွန်တော်တို့ကနေ့တိုင်းကျွန်တော်တို့ဘာလုပ်နေလဲညှိတွားနေလားမရှိသေးတဲ့အရာတော့ကျွန်တော်တို့ညှိတွားမိသလားမရသေးတဲ့အရာတော့ကျွန်တော်တို့ညှိတွားမိသလားတားချစ်ကဲ့သို့ဒီဘာမှမဟုတ်တဲ့ကောင်လာတော့ပွဲကြီးကျင်းပပြီးဒီကျူဆိုဘယ်လဲအယောဝတ်ပြတဲ့စိတ်ကိုတက်ပြီးစားတဲ့ဖြစ်ကျွန်တော်တို့ကိုမလောက်ပေးသေးတဲ့ဖခင်ရဲ့အသေးငယ်တဲ့အမှုရာလေးကိုကျွန်တော်တို့ကမပေးသေးတဲ့အသေးငယ်တဲ့အမှုရာလေးကိုဖခင်ကိုကျွန်တော်တို့
ညှိတွားမိတတ်ပြီလားညှိတွားမိနေပြီလားဖခင်ကလည်းယေရှုခရစ်တော်ရဲ့ခတ်သိမ်းတော်ရာတို့ကိုကျွန်တော်တို့ဟာပေးပြတာဖြစ်တယ်ဟာလေလုယာကျမ်းစာချက်တော့ပေါ်ပြပေးနိုင်မှာမသိနော်အလုံးမရှိဟုတ်ကဲ့ဂလတိ၄ခုကျွန်တော်တို့ဖခင်အောင်တို့ဖြစ်ရဲ့ဟာလေလုယာဖခင်ရဲ့အမွေခံဖြစ်တဲ့တင်တဲ့ကျွန်တော်ရဲ့သက်တာထဲမှာဘယ်အရာကကျွန်တော်တို့ကိုဒေါသစိတ်တွေမနာလိုစိတ်တွေရှိစေနိုင်အောင်ပါလဲဟာလေလုယာကျွန်တော်တို့အရာအားလုံးပိုင်ပြီးဖခင်ရဲ့အမွေခံဖြစ်ဘုရားဖြစ်တဲ့ယေရှုခရစ်တော်ဖြစ်ပြီးသားဒါကြောင့်မို့ယောဘအခန်းကြီး8ခန်းကြီး30မှာဘာပြောလဲဆိုလို့ရှိရင်တားတော်ရင်ကိုမနဲ့ပြောပဲပေးတော်မူသောသူသည်28 sorry တားတော်နဲ့တကွာခတ်သိမ်းတော်ရတော့ဘယ်သို့မပေးပဲနေတော်မူမီလောဟာလေလုယာဒါပေမဲ့ကျွန်တော်တို့တက်တာပါတားအမွေစားအမွေခံဖြစ်ချင်ကျွန်တော်မေ့လျော့ပြီးတော့မရှိတဲ့အရာတတိလေးတော့ကျွန်တော်တို့ညှိတွားတယ်မရှိသေးတဲ့ຢာတော့ကျွန်တော်တို့ဖျားဘူးအပြစ်တင်တတ်တယ်ဒီလိုပဲဣတိလလူမျိုးတွေကလည်းသူတို့ကဲ့သို့ပဲသူတို့ဖျားကအဲ့ကုတ်တို့ပြန်နေတကူတော့လက်ယုံတော့လည်းဆွဲခေါ်လာပြီမဲ့ဒုက္ခလေးနဲ့ကြုံတွေ့တဲ့အခါမှာမောရှိကိုပြစ်တင်ပြီးတော့မင်းငါတို့ကိုဒီဘာမှမရှိတဲ့ဒီဟာလာပြင်ကြီးမှာငါတို့ကိုတေဖို့လာတော့ခေါ်လာတာလားဆိုပြီးတော့မောရှိနဲ့ဖျားကိုပြစ်တင်တယ်ဖျားကသူတို့အတွက်ပြင်ဆင်ထားတဲ့အင်မတန်မှလှပပြီးတော့ပြည့်စုံပြီးတော့ဝတ်ပြိုးစီတဲ့ဖြူဖွေးတဲ့ပေါများတဲ့ခန္ဓာပြီးကိုပြင်ဆင်ထားပေမဲ့သူတို့ခဏကြုံတွေ့ရတဲ့ဒုက္ခတည်းလေးအပေါ်မှာသူတို့ focus ထားပြီးတော့ဖျားကိုကြည့်သွားတယ်ဒီနေ့သင်နဲ့ကျွန်တော်တို့ဖျားခင်ကယေရှုခရစ်တော်တပါးလို့တားတော်ကိုပြင်နေမနဲ့ညောပဲပေးထားတဲ့ဖျားကကသိန်းတော်ရာတို့တားတော်ကိုကျွန်တော်တို့ပေးခြင်းနဲ့ဖျားဖြစ်တယ်ဟာလေလုယာဒီအရာကိုကျွန်တော်တို့ကမမြင်သေးရမရသေးတဲ့အရာတို့ကျွန်တော်တို့မြင်တွားပြီးတော့မရသေးတဲ့အရာတို့ကျွန်တော်တို့ရဲ့အမွေစားအမွေခံဖြစ်ခြင်းတို့မိတော့ပြီးတော့ဖျားကိုကျွန်တော်တို့အပြစ်တင်မိလားဖျားကိုကျွန်တော်တို့ညှိတွားမိလားအင်မတန်မှဆင်ခြင်စရာဖြစ်တယ်ဒါကြီးကတော့သူ့ရဲ့အမွေစားအမွေခံဖြစ်ခြင်းကိုမိလျော့သွားတယ်ဒီအကြောင်းအရာကဘာလို့လဲဖျားသူ့ရဲ့အဖသူ့ရဲ့ဖခင်နဲ့ယဉ်နေတွားဝင်ခြင်းမရှိလို့ဖြစ်တယ်သူကလေဘလောက်တော့မှသူ့ရဲ့အိမ်မှာလေသူကအလုံးလုံးနေပြီမဲ့ဘလို့စိတ်နဲ့လုပ်တာလဲသိလားဘလို့စိတ်နဲ့လုပ်တာလဲဆိုလို့ရှိရင်အခန်းငယ်29မှာတာကြီးကလေအကျွန်ုပ်ဒီကာလတာရှည်စွာအပိုင်းအစီကိုခံပါပြီဒီအစီကိုခံပါပြီဆိုတဲ့စကားလုံးဂရိဘာသာစကားမှာဘာရေးထားလဲဆိုလို့ရှိရင်ဘလို့ပေါ်ပြထားလဲဆိုလို့ရှိရင်ဒူဂူကိုဆိုတဲ့စကားလုံးဖြစ်တယ်ဒီစကားလုံးကအစီခံတယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဂျွန်တယောက်ကတခင်စီမှာအစီခံတဲ့စိတ်နဲ့သဘောထားလို့ပြောတာဖြစ်တယ်ဂျွန်တယောက်ကတခင်စီမှာအစီခံပြီးတော့ပြောတဲ့စကားလုံးဖြစ်တယ်တားကြီးကလည်းသူ့အဖေနဲ့အတူနေပေမဲ့သူ့ရဲ့စိတ်နဲ့စိတ်ဓာတ်သူ့ရဲ့သဘောတဘာဝကဘာလဲဆိုလို့ရှိရင်သူ့အဖေစီမှာဂျွန်ခံရတဲ့လို့လွတ်ဆောင်တာဖြစ်တယ်သူ့အဖေရဲ့အတိမတ်ပြုချင်သူလိုချင်တယ်သူ့အဖေကသူ့အတိမတ်ပြုပြီးသားဒါပေမဲ့သူကဘာကိုပြောသွားလဲဆိုရင်သူ့အဖေကကျွမ်းဝင်ရင်းနှီးကျွမ်းဝင်ခြင်းရှိတဲ့ကမှာသူ့အဖေအတိမတ်ပြုချင်သူမသိဘူးနောက်ပြီးတော့သူ့အဖေရဲ့အမွေစားဝင်ကဖြစ်နေလေရတယ်သူ့အမွေစားဝင်ကဖြစ်တယ်ဆိုတာကိုမေ့လျော့ပြီးတော့ဒီပါမမဟုတ်တဲ့အတင်းငယ်တဲ့တစ်ခုတည်းဒေါသတွေမနာလိုခြင်းတွေသူ့အထဲမှာပူလောရဲခက်ဖြစ်သွားတယ်ချစ်တော်ညီကောင်မမတို့ကျွန်တော်တို့ဘုရားကလေတခုခုလုပ်တဲ့အခါမှာဘုရားအတွက်လုပ်ဆောင်တဲ့အခါမှာငါဒါလို့မှဘုရားကျွန်တော်ချီးမြှောက်တယ်ငါဒါလို့မှဘုရားငါ့ကိုချစ်တယ်ဆိုတဲ့နှလုံးသားမျိုးနဲ့မဟုတ်ဘဲနဲ့ငါဖျားသခင်အားဖြင့်ယေရှုခရစ်တော်ဖြင့်အမွေစားမိတယ်ဖြစ်တယ်ငါဟာဖျားသားဖြစ်တယ်ငါဖျားရဲ့
အတိမတ်သူချင်းကိုခံစားရတော့သူဖြစ်တယ်ဆိုတဲ့နှလုံးသားနဲ့ကျွန်တော်တို့ကအရာရာတိုင်းမှာဇွဲရှိစွာလှုပ်ဆောင်တဲ့ဘုရားရှင်တော်ရှိတာဖြစ်တယ်ဟာလေလုယာအာမင်အကြောင်းမို့ဒီနေ့တားကြီးရဲ့တတ်တာအဖြစ်ကျွန်တော်တို့မြင်တွေ့ရတဲ့အရာကအေဘက်ခန်းကြီးတဲ့အခန်းငယ်၄ကိုကျွန်တော်ချက်တော့ပြရအောင်အေဘက်ခန်းကြီးတဲ့အခန်းငယ်၄ပါကိုရီးယားလို့ဆိုရင်အေဘက်ခန်းကြီးတဲ့သုံးဖြစ်တယ်အတူတူဖတ်ရအောင်ဒီကဘာမတိမရှိနေငါတို့ဒီခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကောင်းကင်ဘုံနဲ့ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အဖြစ်ငါတို့အားပေးသနာတော်မူသောငါတို့သခင်ယေရှုခရစ်ခမဲတော်ဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်းဟာလေလုယာကောင်းကင်ဘုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အဖြစ်ငါတို့အားပေးသနာတော်မူပြီဟာလေလုယာအာမင်ကောင်းကင်ဘုံနဲ့ဆိုင်တဲ့ခတ်သိမ်းသောမင်္ဂလာတွေလုံးစုံတို့ကိုခရစ်တော်အဖြစ်ကျွန်တော်တို့ကိုဘုရားခင်ပေးထားပြီးသားဖြစ်တယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်တို့မှာဘယ်ရာကတင့်ကိုဒေါသဆွစေမှာလဲဘယ်ရာကတင့်ကိုမနာလို့စိတ်ဖြစ်တူးပါစေမှာလဲဘယ်ရာကတင့်ကိုညှိတွားစေတယ်အောင်ပါလေဟာလေလုယာဒီနေ့ကျွန်တော်တို့ပျောက်တော့တာကြီးကဲ့သို့ဝိညာဉ်ရဲ့မှာပျောက်တော့တာကဲ့သို့ဖြစ်တယ်ဖယားနဲ့ရင်းနှီးကျွမ်းဝင်ပြီးတော့ဖယားကိုသိယုံရတာသိတော့သူမဟုတ်ပဲဖယားနဲ့ရင်းနှီးကျွမ်းဝင်တော့သူဖြစ်ပေါ်ရတော့မှာဒီနေ့ကျွန်တော်ဖိတ်ခေါ်ခြင်းနဲ့ကိုယ်အားပေးခြင်းနဲ့ဟာလေလုယာတာကြီးကဲ့သို့တော့တတာကိုကျွန်တော်တို့မဖြစ်ပေါ်ရတော့မှာကျွန်တော်တတာမှာအရေးကြီးတာကတော့ဖယားနဲ့အကျွမ်းဝင်ပြီးတော့မိသားရဖွဲ့တော်သူဖြစ်တယ်ကျွန်တော်ဒီဟာလေးနဲ့ပတ်သက်ပြီးတော့ဥပမာတစ်ခုနဲ့ကျွန်တော်အဆုံးသတ်ခြင်းနဲ့ဘာဥပမာလဲဆိုလို့ရှိရင်တခါတော့သင်္ဘောတစ်စီးပေါ်မှာဒီမတန်မှဈေးကြီးကြီးပြီးဝယ်ရတဲ့လက်မှတ်သင်္ဘောလက်မှတ်ရှိတယ်အဲ့ဒီဈေးသင်္ဘောလက်မှတ်ကအရန်ဈေးကြီးတဲ့ခါမှာအဲ့ဒီသင်္ဘောမှာရှိတဲ့ညအခွင့်အရေးအလုံးစုံကိုလှုပ်ဆောင်ခွင့်ရှိတယ်စားပိုင်ခွင့်ရှိတယ်အရာရာတော့အဲ့ဒီ ticket ကိုတည်းမှာအကုန်လုံးပါပြီးသားဖြစ်တယ်ဒါမဲ့လူတစ်ယောက်ကတတိယတစ်ယောက်ကလူတစ်ယောက်ကိုအဲ့ဒီသင်္ဘောရဲ့ ticket ကိုဝယ်ပေးပြီးတော့မင်းဒီ ticket ကိုယူပြီးတော့အပန်းဖြေခီးသွားပါဆိုပြီးတော့ပြောလိုက်တယ်ဒါနဲ့အဲ့ဒီလူကအဲ့ဒီ ticket ကြောင့်ဒီ ticket ကိုယူသွားပြီးတော့အဲ့ဒီသင်္ဘောအပန်းဖြေသင်္ဘောထဲကိုသွားပြီးတော့ ticket ကိုပေးလိုက်တယ် ticket ကိုလည်းပေးလိုက်ရောဒါပေမဲ့သူ့ကပိုက်ဆံအလုံးဝမရှိတဲ့ခါမှာအဲ့ဒီသင်္ဘောမှာရှိတဲ့ကစားစရာတွေသင်္ဘောမှာရှိစီရဲ့အင်မတန်မှစားစရာကောင်းတဲ့အရာတွေသင်္ဘောမှာရှိတဲ့အဖိုးတန်တဲ့အရာတွေကိုသူကသွားပြီးတော့မစားရဲမတို့ရဲဖြစ်တယ်။ဘာဖြစ်လို့လဲ။သူ့မှာပိုက်ဆံမရှိဘူး။သူ့မှာမရှိဘူး။မရှိတာလေအဲ့ဒီအရာတွေကိုဝယ်ရမယ်ဆိုတဲ့အတိအကျသူ့ကိုစိုးမိုးတဲ့ခါမှာသူသွားပြီးတော့မတို့ရဲမစားရဲဖြစ်တယ်။ဒါပေမဲ့ဖြစ်ချင်တာအဲ့ဒီတိတ်ကအကုန်လုံးလှုပ်ဆောင်ခွင့်ရှိတဲ့ ticket ဖြစ်တယ်။ဒါနဲ့ तू အောင်အင်းလို့ तू ပိုက်စားခြင်းနဲ့ तू စားခြင်းနဲ့ तू အောင်အင်းလို့ ticket ဒါနဲ့ သူတို့သွားတဲ့လေစိတ်သူတို့သွားမဲ့ခရီးရောက်သွားတဲ့အခါမှာခရီးရောက်ခံပြီးမှလူတစ်ယောက်ကပြောတယ်သူ့ကိုပြောသူ့ကိုကြည့်နေတယ်ပြောတယ်ဒီမှာခင်ဗျားဘာဖြစ်လို့ဒီသင်္ဘောထဲမှာရှိတဲ့အစားအသောက်တွေဒီသင်္ဘောမှာရှိတဲ့လောက်ဆောင်ပိုင်ခွင့်ရှိတဲ့အရာတွေဘာဖြစ်လို့မလုပ်ဘဲမစားတာလဲပြောတဲ့အခါအဲ့လိုကပြန်ဖြစ်ကျွန်တော်မှာအဲ့ဆံရှိလို့ပါဟာဗျာခင်ဗျားတော်ပိန်းလာပြီဒီလက်မဲ့ထဲမှာလုံသမျှစားလုံပိုင်ခွင့်စားပိုင်ခွင့်အကုန်ရှိပြီးသားလေဗျာလို့ပြောတဲ့အခါမှာအိုးဆိုပြီးနောင်တကြီးစွာနဖူးရိုက်နောင်တကြီးစွာရပြီးတော့သူသင်္ဘောပေါ်ကဆင်းသွားရတယ်ဒီမှာချစ်တော်ကြီးကတော့တင်းနဲ့ကျွန်တော်ကိုလည်းဖျားသခင်ကလေလောကမှာရှိစဉ်ကမှာခတ်သိမ်းသောအရာတို့ကိုယေရှုခရစ်တော်အဖြစ်ပေးပြီးသားဖြစ်တယ်ဟာလေလုယာဒါကိုကျွန်တော်တို့ကခံစားရဖြစ်တယ်အာမင်သင်မှာမရှိသေးတဲ့အရာအတွက်
လုံးဝမမြည်တော်မူလာစေနဲ့သင်ကိုဖခင်ကောင်းသောအရာကိုပြင်ဆင်ပေးတာဖြစ်တယ်ဟာလေလုယာသင်ဟာအမွေစားမှုရဖြစ်တယ်ဆိုတာကိုလုံးဝမမြည်တော်ပါနဲ့သင်ဟာယေခရစ်တော်အဖင်အမွေစားမှုရဖြစ်တယ်အာမင်ဒါကြောင့်မို့ဒီနေ့နှုတ်ကပတ်တော်အဖင်ဘုရားရှင်တော်ဆက်မှာခွန်အားပေးပြီးတော့နိုးဆောင်ပါစေအာမင်အဲဆိုသူတို့ကြောင့်